မကြောက်စမ်းတဲ့ကွာကြာဆုံးနေပြီးတော့အာဇာနည်ခေါင်းဆောင်များမြေဥတော်လည်းအပောင်းဝင်ရေတော်ပုံဆက်ဆက်တွင်ကြာဆုံးခဲ့ကြရသည့်အာဇာနည်ခေါင်းဆောင်များကိုဂါရဝပြုအပ်ပါသည်ယနေ့သည်ပြည်များ၏ရင်းနှင်းမေးမရတဲ့ဇူလိုင်16ရက်နေ့အာဇာနည်နေ့ဖြစ်ပါသည်86နှစ်တိုင်ပြည့်တော်လည်းကျွန်တို့၏ရင်းနှင်းအတဲ့ဝဲအာဇာနည်နေ့သည်အထင်ကရတည်ရှိနေပါသည်လွမ်းဆွနှမျောတက်တာမိပါသည်အာဇာနည်နေ့သည်ဘုရားအောင်ဆန်းအပါဝင်အာဇာနည်ခေါင်းဆောင်ကြီးများကိုအမျိုးတည်းကြီးသည့်အာဏာယူတတိုင်မှလုံခြုံခြင်းဖြစ်ပြီးအဆိုပါနှင့်လုံခြုံမှုသည်တိုင်းပြည်၏ကြံကြမာစိုးဖြစ်ခဲ့သည်ကိုကျွန်ုပ်တို့မျက်ဝါးထင်ထင်မြင်တွေ့နေရပြီဖြစ်ပါသည်။ဘုရားအောင်ဆန်းနှင့်အာဇာနည်ခေါင်းဆောင်ကြီးများကိုလုံခြုံခဲ့သည့်တိုင်းပြည်ကိုလုံခြုံခဲ့ခြင်းဖြစ်ကြောင်းကိုအာဏာယူနေသည့်မတမာသည့်လူတစုသည်သိခဲ့ပါသလား။ယနေ့တွင်လည်းမတမာသူအကြမ်းဖက်ဆဲဥစုမှဒုတိယအကြိမ်တိုင်းပြည်ကိုလုံခြုံမှုနှင့်ကြုံကြိုက်နေရပြီးလူငယ်များပြည်သူများကိုတက်ဖြတ်ညှဉ်းပန်းလျက်ရှိပါသည်ပြည်သူများ၏အိုးအိမ်တွေများကိုပိုင်ဆိုင်မှုများကိုနှိမ့်စင်တဲ့အမျှခိုးယူဖျက်ဆီးလျက်ရှိပါသည်မတရားဖန်ဆီးခြင်းတက်ဖြတ်ခြင်းပြည်သူများ၏လူမှုဘဝမလုံခြုံအောင်ဖန်တီးခြင်းလူခွင့်ရေးနဲ့ဘာသာရေးကိုပြည့်ရည်ပြည့်၍အတုံးချကာစော်ကားကျူးလွန်ခြင်းများကိုလည်းလည်းရဲစရဲပြုလုပ်လျက်ရှိပါသည်ပြည်သူပေါင်းတို့ခမညာမြမတမိုင်းကိုအချိုးကွေတစ်ခုဖြင့်အခွင့်အရေးကိုပြပါဆိုပါကမေဦးတော်လည်းရေးကိုကျွန်ုပ်တို့ပြကြရပါမည်။နိုင်ငံကောင်းဆောင်ကြီးများမျှော်မှန်းခဲ့သည့် Federal Democracy နှင့်ပေါ်ဆောင်ရေးကိုကျွန်ုပ်တို့အားသွန်ခွန်ဆိုင်ဆောင်ရွက်ခွင့်ရရှိနေတဲ့ကဲ့သို့မိမိကံကြမ္မာမိမိကိုယ်တိုင်ဖန်တီးခွင့်ကိုလည်းကျွန်ုပ်တို့ပိုင်ဆိုင်ထားပါသည်။ထို့ပြင်မေဦးတော်လည်းရေးတွင်ပါဝင်ခွင့်၊ရုပ်ကံခွင့်နှင့်ပေးဆက်ခွင့်ကိုရရှိနေခြင်းဒီပင်လည်းကျွန်ုပ်တို့မျိုးဆက်တို့အခွင့်အရေးပြည့်ရဖြစ်ပါသည်။အခြားဖွံ့ဖြိုးပြီးနိုင်ငံများရှိလူငယ်များတွင်တော်လည်းရေးတဲ့ပါဝင်ခြင်းသောပါဝင်ဖို့အခွင့်အရေးမရှိပါကျွန်တို့သည်အဆိုပါအခွင့်အရေးကိုမိမိရဲ့အတုံးချ၍အာဏာရှင်စနစ်ကိုညှိကုံးချုပ်ခါ Federal Democracy စနစ်ကိုဖော်ဆောင်ကြရမည်ဖြစ်ပါသည်ထို့သို့ဖော်ဆောင်ကြရာတွင်အာဇာနည်များ၏စိတ်ဓာတ်ကိုကင်ဆွဲ၍ပန်းနိုင်ရောက်သည့်အထိမယိမ်းမယိုင်ချီတက်ကြရမည်ဖြစ်ပါသည်အာဇာနည်စိတ်ဓာတ်ဟူသည်မြန်မာပြည်စိတ်စင်ကြင်တုံတရားနှင့်တတိတွဲထားသည့်စိတ်ဓာတ်ဖြစ်ကြောင်းလူထုကောင်းဆောင်ဒေါက်တာဆန်းစုကြည်မှမွေးကြားပူပါသည်အာဇာနည်စိတ်ဓာတ်သည်ကြံ့ခိုင်သည့်စိတ်ဓာတ်အနစ်နာခံသည့်ကိုယ်နှုတ်ကိုကောင်းစွာစောင့်ထင်းသည့်မှန်ကန်သည့်အလုပ်ကိုမကြောက်မရွံ့ဆောင်ရွက်ခြင်းဖြစ်သည်ထို့ကြောင့်ဇရိတသီလနှင့်ဝရိတသီလနှစ်ပါးကိုစောင့်ထင်းရင်းအများအတွေ့ပေးဆက်ဆောင်ရွက်ခြင်းဖြစ်သည်ဇရိတသီလသည်ပြုလုပ်ဆောင်ရှောက်ရမည့်အကျင့်ဖြစ်ပြီးဝရိတသီလသည်စောင့်ကျင်လန့်နာရမည့်အကျင့်ဖြစ်ပါသည်ထို့ကြောင့်အာဇာနည်စိတ်ဓာတ်ဟူသည်အများအကျိုးအတွက်ကိုယ်တိုင်ကစောင့်ထင်းသည့်ရှောင်ကျင်တဲ့ပြည်များကိုလိုက်နာ၍ပညာကိုအတုံးချကာဆောင်ရွက်ခြင်းဖြစ်ပါသည်ထို့ကြောင့်ဤကုန်းချုပ်အနေဖြင့်အာဇာနည်စိတ်ဓာတ်ကိုမိမိရဲ့ရဆုပ်ကံ၍အလုတ်တင့်ဆုံးအချိန်ဖြစ်သည့်ယနေ့မေဦးတော်လည်း၏အချိန်တွင်လောက်ရမိတာဝန်ဖြစ်သည့်အာဏာရှင်စနစ်ဤကုန်းချုပ်ပေးရေးနှင့် Federal Democracy စနစ်ပေါ်ဆောင်ရေးကိုမဟာဗျူဟာမြောက်ချိတ်ဆက်မှုတည်င်းအချက်လက်မျှဝေမှုတဦးနှင့်တဦးကူညီထောက်ပံ့မှုမျှဝေမှုတို့ကိုအာတာပီဝရိယတိုးပွားစွာဖြင့်ဆောင်ရွက်ကြဖို့လေကျွန်ုပ်တို့ဒီမိုကရက်တစ်လူငယ်ကောင်စီအနေဖြင့်လည်းပြည်သူနှင့်တသားရရဲ့တည်၍ပန်းတိုင်ရောက်သည့်အထိဆောင်ရွက်သွားမည်ဟုအဋ္ဌကထပြုရင်းယခုတဝင်းလွာကိုရေးသားပေးပို့အပ်ပါသည်